ဒီနေ့ဒီကဓမ္မဒေသနာကိုဖရာဘုရားတို့ပါတရားဘုရား6ပါးသံဃာဘုရား5ပါးယရဏဓမ္မဘုရားများကိုရှိခိုးပြီးသနာလာဓမ္မဒေသနာဓမ္မကလေးကိုစတဲ့ပြန်ပါမည်အဲ့ဒီနေ့ဓမ္မဘတ်တော်ဘုရားအလုံးဒီနေ့လေးပြည့်ပြည့်ပါကိုချောင်းဘုရားဆိုတဲ့ကောင်းဆုံးလေးဖြစ်ဘုရားကိုချောင်းဘုရားပါလေ။ဘာကြောင့်ကိုချောင်းဘုရားကိုခေါ်ရတယ်လဲ။သိလို့လို့ရပါလား။မှန်ပါဗျာ။အဲတော့ဘုရားကိုဒီကိုချောင်းဘုရားဖြစ်ပေါ်လာတာ။ဒါကမှဘုရားကလည်းပရိသတ်73ဆိုတာကြားမြင်တာလား။မှန်ပါဗျာ။ຢ່າလဲຢ່າကြားမှာဖြစ်ပါအရောရေကြီးစတဲ့တော့မှာနံပါတ်1ကမင်္ဂလာတော့ဘာတော့တော့မင်္ဂလာပါဘုရားနံပါတ်2ကယရဏတော့ဘာတော့တော့မင်္ဂလာပါဘုရားနံပါတ်3ကမေတ္တာတော့နံပါတ်3ကဘာတော့မင်္ဂလာပါဘုရားနံပါတ်4ကခန္ဓာတော့နံပါတ4ကမင်္ဂလာပါဘုရားနံပါတ်5ကမောဟတော့နံပါတ်5ကဘာတော့မောဟပါဘုရားနံပါတ်6ကဝိတ္တာတော့နံပါတ်6ကဘာတော့မောဟပါတဲ့တဲ့မှာရဇကတဲ့အာလုံရကြရလားဖုန်းတော့ပဲရတယ်ထင်တယ်ရဇကတော့ရမရပါဘူးမယ်လို့ဖုန်းကြီးတို့ရှင်ပြတ်တော့တစ်ဆက်ရှင်ပြတ်တစ်ဆက်ရဇကတော့ကနည်းနည်းလေးမှတ်မိဖို့ပြတော့ခက်တယ်နော်အဲဒီရဇကပြညာရအောင်နော်ပြိပါဠိတော်ကိုအရင်နာမယ်ပါဠိတော်နာပြီးမှအဓိပ္ပာယ်လေးကိုရှင်းပြမယ်တော့ကြားလားယတံဥဒရဏေလာပိအတ္တိကိတိပါဠိတော်ဗရဏပလိကိသံတေကိုမိယဝိယသဗ္ဗနာသံဝဘဂဝံသာလမယကသောရတိသမ္မာခန္ဓာနာသသမုဒ္ဒံပရိဒ္ဓသမ္မနာမဟိဧဝမေဒုတံဧကံသမ္မယံဘဂဝံအရုဏသာယောဒီဝရသနာ
ဖြစ်ပါ
ဒါလေးကိုမြန်မာပြန်ရအောင်เนาะ969ဆိုတာဒီကနေစဖြစ်လာတာဖြစ်လာအဲ့တော့ပရိမုလေးကတော့ယတ္တလုဒ္ဓရေယံယတ္တလုဒ္ဓရေနေနာဒီအန္တလေးသိပြီပါဠိတော်ဒီပရိဒေသနာတော်ကြီးကိုရုပ်ဘတ်တရေတဲ့နေကြမယ်နှလုံးသွင်းစင်ကြင်နေကြမယ်ဆိုလို့ရှိရင်အန္တလေးသိပြီပါဠိတော်ကောင်းပြင်လိုက်ပြီးနေတဲ့ပုဂ္ဂိုလ်ဒီဘူမိယဝိယသဗ္ဗရာတဲ့မြေပေါ်မှာမြေတကယ်တည်တတ်တယ်ဒါကြီးကြီးလေးနဲ့သွားနေကြကောင်းကင်ဘုံမှာသွားအမြင့်နေပါပဲသွားသွားဘာမှမကြောက်ပါနဲ့ကောင်းကင်မှာနေတည်ဖြစ်စေရေပြင်မှာပဲနေတည်ဖြစ်စေမြေပြင်ကဲ့သို့ခိုင်ခတ်နိုင်ပါလေဘုန်းကြီးတို့မြေကြီးဘုံမှာသွားဘာပြဿနာမှမရှိဘူးဟုတ်တယ်မလားဒါပေမဲ့အမြင့်နေပါလေတက်လာပြီဆိုလို့ရှိရင်အမြင့်ကနေကြသွားမယ်ဆိုရင်အောက်ကျောက်ကြတာနဲ့အထည်ကြီးသလားမကြီးလားသမကြောင့်ဒီတုတ်တံဒီသေသနာတော်ကြီးကိုရုပ်သက်တရေတဲ့နေကြမယ်ဖယားကိုတရားကိုတန်ခါဂုံနေကိုပွားများနေကြမယ်ဆိုလို့ရှိရင်ဘုမိယဝိယသဗ္ဗရာအခါခါသိကမြေပေါ်မှာနေတကယ်ဆိုအန္တရာယ်ကိုဖေးရှင်းနိုင်ပါတယ်ဆိုပြီးတော့ဒီလိုအမုန်းနေနဲ့တိတိကျကျမိတ်ထားတာပေါ့ဒါကတော့အမုန်းပေါ့ဒီကဲ့သို့ဘယ်မှာပဲနေနေအန္တရာယ်တွင်စေနိုင်တဲ့ကောင်းကင်မှာပဲနေနေရေပြင်ပေါ်မှာပဲနေနေကြိုက်တဲ့နေရာမှာပဲနေနေမိမိတို့နေတဲ့နေရာမှာအန္တရာယ်ကဖြစ်ရှိနေတယ်ဆိုရင်ဒီတုတ်တံဒီပြိတ္တော်ကြီးကိုအားလုံးယူပါတဲ့ဆယ်မှုတွေလုံးဝမလာမလို့ပါလားမလာပါဘူးဗျာအေးအဲ့ဒါကနိဒတ်နေနဲ့တိုက်တွန်းချက်ဧကံသမယဘဂဝါသာဝတိယဝိဟရတိစေတဝေနိအန္နာဒမေတိကသာအာရမေဧကံသမယခါတော်မှာဘဂဝါဘုရားချောင်းသားတွေတို့ဘုရားရှင်ဘောရောင်မြတ်ကြီးကသာဝတိယံသာဝတိဤ၌အနာဒမိတိကတာအနာဒဝိတထေအမိအနာဒဝိတထေတိသောလူတံအတိအာရမေယဟံသူတော်ကောင်းရှင်သူတော်ကောင်းတို့တရားဘာဝနာကျင့်ကြံကြိုးကိုအားပေးဖို့အတွက်အမတ္တအစဉ်ပြေတိအတွက်ကြောင့်နှလုံးဝိလိယံပြောင်းဖို့ခွင့်ရတော့တယ်ဇေတဝံနေဇုတွင်ရွှေကြောင်းတော်ကြီး၌ဝိဟာတော်တရင်တော့နေတော်မူတဲ့အချိန်ဖြစ်တယ်။ဒါဒီတရားဖြစ်ပေါ်လာတဲ့ဤတန်းလေးဤတန်းကဒီတရားကိုဘယ်မှာဟောတာလို့ဆိုတော့အိန္ဒိယနိုင်ငံမြန်မာနိုင်ငံအိန္ဒိယနိုင်ငံဒါခုခေတ်ကအိန္ဒိယနိုင်ငံရှေ့ခေတ်ကဗာရဏနိုင်ငံရှေ့ခေတ်ကဗာနိုင်ငံလို့ဗာရဏနိုင်ငံခုခေတ်ကအိန္ဒိယနိုင်ငံတာဝတိကြီးတဲ့ဗာပြီတော့ဇေတဝေကြောင်းပြောပါကြောင်းဇေတဝေကြောင်းဝိသေသနာလေးမှတ်ထားတယ်ဇေတဝေကြောင်းဆိုတာဘယ်လိုပုဂ္ဂိုလ်တူတန်းတဲ့ကြောင်းလဲဒါသိဖို့အရင်မကြည့်ဘူးလားဒါဘုရားအနာဒပိဋိကသအာရမအနာဒပိတ္ထေတိတူတန်းတဲ့ကြောင်းယဉ်အကြောင်းကြီးကအာရမအာရမဆိုတာဝိလိယောကိုတောင်းတာပြောစရာကောင်းတယ်သူတော်ကောင်းတွေပြောစရာကောင်းတဲ့နေရာထောက်အာရမအဲ့အာရမကိုဘုန်းကြီးတို့မြန်မာပြန်တော့အယံလို့ပြန်တယ်အယံဥယျံအယံအာရမကိုအယံလို့ပြန်တယ်အယံကြောင်းအာရမအယံအဲ့တော့အယံကြောင်းဆိုတော့ပင်မကြောင်းရှိတယ်လို့ပြန်တယ်မဟုတ်ပါဘူးအာရမအယံဆိုတာကရှင်းစကားလုံးနဲ့ပြန်လိုက်တာပါအာရမဆိုတဲ့စကားလုံးကမွေ့လျော်ဖွယ်ရာကောင်းတော့ပျော်ရွှင်စရာကောင်းတယ်ဘာကြောင့်ပျော်ရွှင်စရာကောင်းတာလဲမွေ့လျော်ဖွယ်ရာကောင်းတာလဲဆိုတာအဲ့နေရာလေးကကမနာကမနာသမ္မနာသွားလို့လဲလွယ်တယ်ပြန်လို့လဲလွယ်တယ်လူတန်လူတန်ကင်းစိတ်တယ်တိတ်စိတ်တယ်ငြိမ်သက်တယ်အေးချမ်းတယ်မဲ့ချင်းလေးအန္တရာယ်ကင်းတယ်ဟောဘုန်းကြီးတို့ဖယားရှင်ရဲ့အကြောင်းလေးမှာအင်္ဂါရက်တွေရှိတယ်ဗျာကြားယောဟန်နဲ့မနီလုံးတော့မဝင်းလုံးတော့ဝင်းရင်လည်းပဲလူတွေကလာပြီးတရားတို့ကိုခက်တယ်နီးပြန်ရင်လည်းပဲလူတွေရဲ့စုညံတန်လေးကများသလားမများဘူးလားအဲ့ဆိုလို့ရှိရင်တရားဘာဝနာအထုလို့အစီအပြေပါမလားဘာလို့ကြောင့်မနီလုံးသောနာတိဒူရေမဝေလုံးသောနစ္စာတန်လေးနာတိအာတန်လေးမနီလုံးသောဆိုတာကျောင်းလေးပါနေတော့မနောရိတ်တာတွေဆိုလို့ရှိရင်တော့မနီမဝေရအောင်ဆုံးပဲတဲ့ကြားလားအေးအဲ့လိုနေရာတောင်းကြောင့်ဇေတဝင်เจ้าရဲ့เจ้าကြီးကတာဝတိပြည်နဲ့မနီးလဲမနီးလဲမနီးမဝေးလဲမဝေးသွားလို့လာလို့လဲအယံစင်ပြေတဲ့နေရာလေးနဲ့ဖြစ်တဲ့လူတန်လူတန်တင့်စိတ်တယ်လူတွေနွားတန်နေလဲတန်နေကာတန်နေလဲဝေးတယ်ပေါ့နော်
လူသားလူသားတွေကလူစီကားရရဆိုဆုညံပွင့်တာပဲအဲ့လိုအပ္ပတ္တတာပေါ့နော်အတန်နေတိတ်ဆိတ်တယ်ဒီလိုနေရာလေးဖြစ်တယ်ဒါမို့ကြောင့်အာရမေယဟန်သူတော်ကောင်းရှင်သူတော်ကောင်းနေပျော်ပျော်မှုဖွယ်ရာဖြစ်တဲ့ဇေတွင်เจ้าပါဘုရားရှင်ကိုတော်မြတ်တရင်သုံးနဲ့တရင်သုံးတော်မူတဲ့အချိန်ဖြစ်ပါတယ်ဒါဒီတရားဖြစ်ပေါ်လာတဲ့အချိန်ပေါ့နော်နေရာပေါ့အဲ့တော့ဘုရားရှင်ကိုတော်မြတ်အဲ့မှာတရင်သုံးနေတဲ့အခါမှာတန်ဃာတော်အရှင်သူမြတ်ကြီးရှိအဲ့မှာတတ္တရဘေခောဘေခောအာမတိတိဘေခောဒီထိုကဲ့သို့ဘုရားရှင်ကိုတော်မြတ်တရင်သုံးတော်မူတဲ့အချိန်ဘုရားရှင်ကိုတော်မြတ်ကဘေခောဝိခြေတယံတို့တရားဟောဖို့အသက်ပေးလိုက်တဲ့အခါကျဘေခဝေယံတော်မြတ်ဥစ္စသားလို့ပြောလိုက်တဲ့အခါဗာရလေတိတေပုဂ္ဂိုလ်ဘဂဝါတော်ပစ္ဆာတော်တော်မှန်မှမြတ်စွာဘုရားဘုန်းတော်ကြီးမှမြတ်စွာဘုရားဖရာတပည့်တို့ရှိပါလေဆိုပြီးတော့အောက်ကနေပြီးတော့အသက်ပေးလိုက်တာပေါ့တရားဟောတဲ့အချိန်မှာတရားမဟောခင်ဘုရားရှင်ကိုရောမြတ်ကြီးကအမြဲမပြတ်စေတယံတို့ပရိသတ်တို့ဆိုအဲ့လိုပြောတယ်ဘာကြောင့်လဲဆိုတော့ယဟန်တော်တွေကသူတို့ကတရားမဟောမီတချို့ကဓမ္မတာကိစ္စတရားစကားပြောနေကြတချို့ကြတော့ကြစိတ်စိတ်နေပြီးတော့သူတို့ရဲ့အထုတ်နေတဲ့တမဒကမ္မဒအထုတ်နေတဲ့ပုဂ္ဂိုလ်ကတမဒကမ္မဒလေးအာနာပါနအထုတ်နေတဲ့ပုဂ္ဂိုလ်အာနာပါနဓကမ္မဒအထုတ်နေတဲ့ပုဂ္ဂိုလ်ကဓကမ္မဒဇဝေသားနိုင်တဲ့ပုဂ္ဂရိယဇန်နေဝင်စားလို့တမပတ်တွေဝင်စားနိုင်တဲ့ပုဂ္ဂိုလ်ကတမပတ်တွေဝင်စားလို့ဒီအရိယာသူတော်ကောင်းကြီးတွေဖြစ်နေတဲ့ပုဂ္ဂိုလ်ကမိမိရတဲ့ဖို့တွေကိုဝင်စားပြီးတော့ပရိသတ်ကြီးနေတယ်ဘုရားဘုရားရှင်ရဲ့ပရိသတ်ကနေနည်းအခုရှိတယ်နေနည်းဘယ်နှခုတော့ဓမ္မေဝကဓမ္မေဝကထံတုံနီဘာဝဝဓမ္မေဝကထံလေတရားစကားပြောရင်လည်းပြောတရားစကားမပြောရင်တုံနီဘာဝဝတဲ့စိတ်စိတ်နဲ့နေတယ်ပြောတရားစကားပြောရင်လည်းပြောတယ်တရားစကားမပြောရင်လည်းဘယ်လိုနေကြရောကြည့်ညိုစရာမကောင်းဘူးလားအဲ့ဒါရှေးခေတ်ကယဟန်ပရိသတ်တို့ဤတန်ခါပရိသတ်တို့ဤပရိသတ်အလယ်မှာနေနည်းနှမျိုးတုံနီဘာဝဝစိတ်စိတ်နဲ့နေတဲ့ဓမ္မဝါကထာဝတရားစကားနဲ့ပြောယူနေတယ်ဒါကြောင့်ဘုရားရှင်ကအဲ့လိုကိုတရားနဲ့ကိုနေနေတဲ့ယဟန်တို့တရားဟောဖို့အတွက်အတန်ပေးလိုက်တာဘေကောဝတိတဲ့ခြေသားယံတို့ဗရဏတိတိဘိကုဘဂဝါတော်ပစ္စသောတို့မှန်မှဘုရားဆိုပြီးတော့ရှေးရှုဝင်ခံကြတယ်အဲ့မှာဘုရားရှင်ကိုရောင်မြတ်ကြီးကပြောတယ်ဒေဝတာဝတိန်တိသင်္ကာမဒေဝတေဝဒေဝတာဝတိန်တိဟိုတာဝတိန်သာနတ်ပြည်မှာနတ်တို့နေရာဝတိန်သာမှာတဲ့ပြဒနာတစ်ခုဖြစ်ခဲ့တယ်ကွာပြောပါဖြစ်ခဲ့လူလဲလူပြဒနာရှိလို့နတ်လဲနတ်ပြဒနာမရှိဘူးလားရှိပါဗျာအဲနတ်ပြဒနာကတော့အဲ့ပြဒနာလေးကနည်းနည်းပြောရင်တော့ရှိတယ်ရှိလဲပြောရမှာပဲဒါမဲ့နှစ်နာရီပြည့်ရင်တော့ဘုန်းကြီးပြင်ရှင်းမယ်နော်အပိစီတနာရီပဲကြားလာအဲ့ပြဒနာကတော့တော်ဝိဒာနတ်ပြည်မှာတရားမင်းအုပ်ချုပ်ပါဘယ်သူအုပ်ချုပ်တာဥမာကတရားမင်းကြီးဥစ္စာတက်ကောဒေဝနာမိန်တော်တက်ကောဒေဝနာနတ်တို့ကိုအိမ်တော်ဆိုရတော့တက်ကောတရားမင်းကြီးကရစ်တော်တိန်သာမှာရှိတယ်ရှိသလားမရှိဘူးလားရှိပါအဲ့လိုရှိတဲ့ခါကျအဲ့ပြည်မှာစစ်ဖြစ်သွားမှာလူပြည်မှာတွေစစ်ဖြစ်တာမဟုတ်ဘူးနတ်ပြည်မှာတော့စစ်ဖြစ်ပြောပါတော့ဖြစ်တယ်ရှိပါစစ်ဖြစ်ခြင်းအကြောင်းလေးမသိချင်ဘူးလားရှိပါသိချင်အနေငယ်ပြောမယ်အဲ့တော်ဒိတာတရားမင်းမဖြစ်ခင်သူကလူဘဝမှာဥမာကဆိုတာဖြစ်ပြောပါဖြစ်လားတော့ဥမာကတရားဖြစ်ကြောင်းနီလန်းကောင်းကတရားဆောက်ပြောပါတော့တရားဆောက်တယ်လမ်းပြင်တယ်ပြောပါတော့လမ်းပြင်တိခိုတာဇေယျလေးတွေဆောက်ပေးတယ်တိခိုရပါတော့ရေတွင်းရေကဲတူးပေးတယ်ပြောပါတော့အဲ့ဒါလေးတွေကခုသာအချင်းချင်းပြောတာသူတို့ရဲ့စိတ်နှလုံးလေးတွေနဲ့သူတို့လုပ်တဲ့ပုံကြိမ်လေးတွေကိုစနစ်နဲ့စနစ်တကျပြောရင်ကိုကိုယ်တိုင်စောင့်ချင်စိတ်ပေါက်လာပါတယ်နော်။ဟာသူတို့ရဲ့ဒေတာဖွံ့ဖြိုးရေးပေါ့နော်သူတို့လှုပ်ကြ။တရားစောင့်တယ်။ရေရွေးရေကတူပေးတယ်။သစ်ပင်ပန်းမန်နေစိုက်ပေးတယ်။ဟုတ်တယ်နော်။သစ်ပင်ပန်းမန်နေစိုက်ပေးတယ်။ဒါမှမဟုတ်ဘလောက်ပဲကောင်းတာလှုပ်လို့သူတို့မှလည်းပြဿနာတက်တယ်။ကောင်းတာလှုပ်တဲ့အတွက်ကြောင့်လူတွေကအကုန်လုံးလက်ခုပ်တီးပြီးအားပေးလိမ့်မယ်လို့မထင်နဲ့။ဥမာကတော့အဲ့လို
ပရဟိတလုတ်တွေလုတ်ပြီးအတွက်ကြောင့်လန်ခင်နာလုတ်တယ်သူတို့လုတ်ဖို့လုတ်ဖက်ကသိမ့်မများဘူးပရိသတ်ကြီးတစ်တိန်သာ3ချိတ်3ယောက်33ယောက်ပဲရှိလူတွေကအများကြီးလူတွေကထောင်ပေါင်းသိမ့်စီနေပေမဲ့တကယ်တော့ပရဟိတကိုနှစ်နှစ်ကာကလုတ်တဲ့ပုဂ္ဂိုလ်ကနည်းသလားမနည်းဘူးလားမနည်းပါဘူးအရင်တုန်းကလည်းနည်းတာပဲအခုလည်းပါတော့နည်းတာပဲတကယ်အစ်စ်မှန်လုတ်တဲ့သူကနည်းတယ်ကြားလားအဲ့မှာသူတို့သဘောတူရပေါင်းလိုက်တဲ့အခါကျဥမာကားတို့အဖွဲ့က33ယောက်ရပနှစ်ယောက်ရ33အဲ့33ယောက်ကကောင်းတာမှန်တာအကုန်လုတ်တယ်လမ်းလဲခင်းတယ်အစိုးရလုတ်တဲ့မှန်တာအကုန်လုတ်အကုန်လုတ်တဲ့အခါကျတကြီးကမကြိုက်ဘူးတကြီးကကြိုက်သလားမကြိုက်လားမကြိုက်ပါဘူးခင်ဗျကောင်းတာလုတ်တိုင်းလူကြိုက်တယ်လို့မထင်နဲ့ဥမာကားတို့အဲ့မှာပြဿနာတက်တာကောင်းတာလုတ်သေးအတွက်ကြောင့်တဒါဆောက်တယ်လန်းခင်းတယ်သစ်ပင်ဆိုင်တယ်ရည်ရွယ်ရကန်တူပေးတယ်လူကြီးတွေအတွက်စေပေးကန်နေဆောက်ပေးတယ်အဲ့လိုလုတ်တဲ့အခါကျမနာလူတဲ့နော်တကြီးကနေပြီးတော့မင်းကြီးသွားပြောတယ်ငါတို့စီမှာတဲ့အဖွဲတစ်ဖွဲရှိတယ်ဘာအဖွဲတော့ဆိုတပုံအဖွဲလက်နဲ့မကိုင်တဲ့တပုံအဖွဲတော့ရောက်ဘုန်းကြီးတို့ဘုန်းကြီးတို့ဖွဲ့တယ်လက်နဲ့မကင်လို့လားမသိဘူးတရားမဝင်ဖွဲ့လို့ပြောခံလက်နဲ့ကင်ရင်သိတော့တော်တော်ပေါက်လားလက်နဲ့ကင်တဲ့ပုံကိုယ်လေးကြတော့ကြဟာရှေ့မှာဟောဘာလို့ဆိုဖာကလထိုင်ကြီးလေးနဲ့အဲပြီးတော့ဘာလို့ပန်ပန်ကနုတ်ထိုင်ကိုကြီးလေးနဲ့ရှေ့ရနေပြီးတော့လက်နဲ့လည်းမကင်ဘူးနော်ဖောက်ခွဲဖြစ်စီတဲ့တခါမှလည်းမလုပ်ဘူးတတ်ဖို့ဖြတ်ဖို့လည်းဟောလည်းဟောပြောလည်းမပြောတခါမှလည်းမလုပ်ဘူးတဲ့ဖုံဖုံတို့ကြတရားမဝင်ဘွယ်တရားဝင်အောင်ဘာလုပ်ရမလဲဆိုလက်လက်ခံရမယ်ပုံပေါက်နေတယ်ပုံပေါက်နေတယ်လို့ပြောတာပါဟိုကြောင့်ဘုန်းကြီးတကယ်ချင်းပြောတယ်နော်တော်ကြီးလေပါလုံးနေလက်လက်ကိုင်းတဲ့အဖွဲတွေကြတော့ကြငင်းချင်ငင်းချင်လက်လက်ကိုင်းတဲ့ဒုဖွဲကြတော့ကြနှိမ့်ကုန်တယ်ကွာတဲ့ဒုလက်လက်ကိုင်းရရင်ကောင်းဘူးလားငါတော့ကြောက်နေပါရီရတော့မကြောက်ပါဘူးအဲဒကာကြီးတို့ဒကာမကြီးတို့ဘုန်းကြီးမကြောက်ဘူးနားလဲလားနော်ဘုန်းဘုန်းကနောက်ကသာသမိမျက်နှာတွေထောက်နေလို့နားလဲလားပါမျက်နာထားပါမျက်နာထားဒကာကြီးတို့ဒကာမကြီးတို့ကလည်းပြောတယ်လေငါတို့ကသားနဲ့မရနဲ့နားနဲ့လားဖုံးကြီးကလည်းပြန်ပြောပါလေဖုံးဖုံးကလည်းသားနဲ့သမီးနဲ့ပါနားနဲ့လားမရလို့ချစ်ဘူးသားနဲ့သမီးနဲ့ပြောပါလို့သားနဲ့ပါအဲဒါသားသမီးတွေကများတော့ဒီသားသမီးမျက်နာထောင်းနေလို့ဖုံးဖုံးကတော့ကြောက်ချင်အောင်ဒုက္ခအောင်ဆောင်နေတာနားနဲ့လားအမှန်တကယ်လဲကြောက်ပါလေကဲစီစီအဲ့တော့တပုံနေဆိုပြီးတော့ဟုတ်လားတပုံနေဆိုပြီးတော့အဲ့ဒါဒါပြောကောင်မဖန်းกว่าဘာမှလည်းမစင်စင်မမင်းမြန်အန္တရာယ်တဲ့ပုံကိုယ်အဟောဆောင်ကောင်ဘာလို့တယ်လို့မမင်းမြန်မစင်စမ်းပဲလဲအဲ့ဒါစင်နေနင်းခိုင်းတယ်ပြောပါနဲ့နင်းခိုင်းစင်နေခိုင်းပါဘုန်းကြီးတို့မြန်မာနိုင်ငံမှာစင်နေတာဒါကြောင့်လားတော့မသိဘူးတကယ်လို့စင်နေအကောင်လိုက်ဝင်နေရတယ်ခေါ်လားစင်တုပ်ဝေးတယ်တကယ်တော့စင်းနေတာနဲ့ဒုက္ခရောက်တော့ပါပဲ။ဘုန်းကြီးတပည့်တွေပြောဘုန်းကြီးတပည့်နေမကောင်းဘာတော့ကဲလို့စင်းတော့ကိုင်းစင်းတော့ကိုင်းကတကယ်မကြီးတို့ဒီကောတော့ဒီရောက်နေပြီလက်တိသားကြ။အဲစင်းနေလားဆိုအဲ့ဒါအစ်စ်ပဲ။အဲ့တော့ဘာပြောကောင်းမဲစင်းနေစင်းကြီးကပေးလိုက်။စင်းနေလို့ပေးလိုက်တဲ့အခါကြာအဲ့မှာစင်းကြီးကမနေဘူးတဲ့ဗျာ။ဟောမဒီပုံကိုယ်တွေရဲ့တိလသမารီနဲ့ကောင်းတဲ့ဂုံတွေပေါ့ပုံညဂုံတွေကိုကုသကောင်းမှုဂုံတွေကိုစင်ကြီးကတိတော့မနေဘူးနင်းသလားမနေလားမနေပါဘူးခင်ဗျာနင်းပါဒါမျက်နာတွေကြောက်လို့နေပါဆိုပြီးတော့အဲ့မှာဖြာလေးဝဲဖြာလေးနဲ့ပတ်ဖြာလေးတွေနဲ့ပတ်နင်းဖြာလေးတွေနဲ့ပတ်နင်းပဲမနေဘူးတဲ့နင်းသလားမနေဘူးလားမနေပါဘူးဟာဥဟောတော်နေဖို့ပြည့်လို့စင်တော်မနေရဘူးမနေရဘူးဘာဆွေးရှိတယ်မသိဘူးအဲ့မှာဘယင်ကြီးစီတော်တော်ကြာဘယင်ကြီးကဟန်ကြတာပဲဒီကောင်းလေးဒီမှာစင်မင်းနဲ့ဥစားစင်ရှိတော့လေမြန်မြန်တော်တည်းဆိုအဲ့အမှုကဘုရုစီရောက်တော့ဘယင်ကြီးစီရောက်သွားဘယင်ကြီးစီရောက်တော့ဟာမင်းတို့စင်မင်းရဲဆိုဟုတ်တယ်စင်မင်းရဲဘူးအဲ့စင်မင်းရဲတဲ့မင်းတို့စင်ဒီလေးလည်းရှိရင်ငါဘယင်ပေးသားဘယင်ကလည်းခုမှစင်ဒီတောင်း
I don't know, send the other, yeah, Lampima. Eh? Lampina. Mathe, you know, the whole time, yes, oh, Mataya, yeah, I don't know, Lampina, yeah. Eh, you know, Lampina, oh, yeah, oh, my, the last of my, yeah. Oh, you can do me, yeah. Oh, you know, Lampima, Ludiki, what in Napoleon's yard is up, we are a young Yahoo, the dipping is like me, my, yeah. ซิมินิเนี่ยเสียก็เอ้าล่ะบาเว้ยสรุปมิ้นจี้อ่ะตบอดิจ้ะงาป้าตัวได้กว่าเนี่ยมาเมียที่เมียตลอดตลอดก็เมียตุ้มมาล่ะตุ้มเมียเนี่ยเนาะที่โลมิ้นสุสุตุ้คุณน่ะโนก็โกไตเตปกโกชื่อโดดาตุ้อ่ะโอ้ตลอดก็นี่ดิเป็ดมาไปแม้ตุ้ก็อำมันตีได้ไอ้คาจ้ะเนาะจ้ะตุ้อ่ะอำมันได้อำมันได้ตุ้วนขันเนี่ยมิ้นจี้ไม่สู้ที่มิ้นจี้ตลอดตบอดก็ได้มิ้นจี้เนาะ แต่เอลุเมนี่เนี่ยไม่รู้จริงมุล่ะไม่รู้จริงว่าหลุดไปจ้ะเนาะแต่ไม่อย่างไกลก็ทําไมก็ก้าวหน้าหลุดได้อกลงก็เล็กขุดดีอาไปเลยมั้ยเนี่ยไม่ทันเนี่ยอุ้มมาก็รู้อภเวอะหลุปราหิตาฤหลุดน่ะสินิขันเนี่ยเปาะปานิขันสินิขันอะสินิมินิหลุดปฏิญาณกับพระเยซูยอมหลุดพระเยซูอ่ะอุ้มมาเปลี่ยนพอทุกข์ที่ด้วยจ้ะฮ่ามินุตรองก้าวนี่ฤเวเอ้อล่ะงารู้หลุดว่ามั้ยหลุมินุหลุดน่ะเจซูเดินไล่ตา เมนูเจซูเดินไล่ตาเมนูเปลี่ยนมาเลยอเปียเดียวเจซูเดียวตีตัวเปลี่ยนแกไอ้สินนี่ยูเซียสมมุติสินนี่ชิมเลยล่ะบาโพดิเซียเปียวบายะคุกิสรบาโพดิเซียบ่ชื่อก็สินนี่บ่เนาะไม่ก้าวมุล่ะอ๋อสินนี่ยะล่ะหันจ่ายล่ะไอ้ยาซะพี่แล้วตูก็นี่พี่แล้วไอ้หลูแก่ตูตะจามิผิดจองนี้ลังก็ยอมจิตามาอ๋อยอมจิตามาโอเค อกูเลยเป้พ่อมงค์โจ้แล่นนี่กูตะจามิอภเผยพะยากูขึ้นไปแล้วจ้าดิแต่มาป่าจาเลยล่ะเอ้อุบมากาเปล่าเด้พ่อมงค์เนี่ยพ่อมงค์จองแล่นนี่ขึ้นไปมั้ยสิป้อล่ะดีเนี่ยฮะอุบมากาเนี่ยสุดเลยล่ะจ้าล่ะไม่ติดตะจามิเนี่ยลูกเปลี่ยนล่ะพี่แล้วกุตุกองกูลงเนี่ยอุบมากาอภเผยยောက်ล่ะล่ะไม่ติดพ่อมงค์นี่ดีตาเนี่ยตะมีดิดะกาเรงมาดิยอกีตรอกองนี่ช่องแล่นแม่ พ่อมึงเลยจะเจ้าอุ่นแล่นนี่เนี่ยสเปเชียลไลน์ลงไว้เนาะแชร์เว้ยเป็นอย่างนี้ได้มาอุ้มมากันเนี่ยสวยงามเนี่ยสวยงามเยอะเลยไม่ใช่จ้าอุ้งละอ่าญาตินาเอกันดาอุ้มมากสวยงามหมดเว้ยเนี่ยดอกตุ๊ษาสวยงามเลยขึ้นหลอกเด้ดอกตุ๊ษาสวยงามเลยขึ้นหลอกเนาะแกอุ้มมากดูว่าไอ้เนี่ย ซ้อยแต่ดิจังตะยาตัวเพียงเพชรเพชรนาก็တော့ตุ้มมาลุกขึ้นมาบะยาจีเลี้ยงสิบะยาจีบะเลี้ยงเลี้ยงตุ๊ษาดาตุ๊สีดาตุ๊ไม่ดาตุ๊นันดาสิบะเลี้ยงสิเลี้ยงดาเลี้ยงสิได้กาจะรอจะตุ๊สีดาเอาละมะล่ะตุ๊นันดาตุ๊ไม่ดาเนี่ยก็ไม่สู้ตุ๊อยากจายีลงได้ไดไล่ไปแล้วตรุตัดไหนเนี่ยก็ลงได้ตุ๊นันดายีกันนี่ดิตุ๊ดมาเอาละมะล่ะตัวอกลงสิ ไอ้อลุ่มมาลุ่มจ๋าเราบุรุษสุดทุษาตายไปย้อนจีนเราบ่ครับดอกทุษาเยอะเราง่ายเอาจ๋าลุงง่ายเอามาไม่เสร็จเลยตัวบ่มาเนี่ยอลาเว้ยปีนี่จ้าอาชีอลาเนี่ยง่ายเอาจ๋าฉิบปีดาเว้ยอยากจ๋าฉิบเนี่ยตะตะลงไม่เสียเว้ยมาไม่มาโดถุนะลงอยู่ฉะนี่จ้าบ่ต้องไม่ฉิบง่ายเอาจ๋าฉิบปีดาเว้ยง่ายเอาจ๋าลุ่ยเว้ยแล้วก็ปีเสร็จเลยอ๋อโหดล่ะมงดําดิย้ําเปาะอ่ะล่ะ ခါလေးရဲ့ပြောတာလဲတဲ့တယ်ဘုံပြောရဲ့နော်အဲ့တော့ဒေါသကအလှမပြအောင်သူအလှကိုပြင်းနေတဲ့ဒုတိကလာသွားလိုက်အဲစပင်းလေးကိုလှုပ်လိုက်ခေါက်လိုက်ပြောင်းလိုက်နဲ့အလုပ်တွေရှုပ်ပြီးတော့အဲ့ဒါတခါကြီးကပြောတယ်ဟေ့သူသာဒါပါလေနင်းလဲကုသိုလ်လုံးမလုပ်ပါဘူးကိုယောက်ကြလို့ကိုရနေတာပဲဒီအဲ့လိုပေါ့ပေါ့ဆာဆာနေခဲ့တဲ့အတွက်ကြောင့်အချိန်တန်တော့သေးကုန်ညာအချိန်တန်တော့ပါတော့သေးကုန်တယ်
ဥမာကနန်းဆိုင်တဲ့ဥမာကရုံထိုင်နေပေါ့ဒီနတ်တွေကိုအုပ်ချုပ်မဲ့ပေါ့နတ်ဥက္ကဋ္ဌကြီးပြောပါဥက္ကဋ္ဌကြီးနတ်ဥက္ကဋ္ဌသူကနတ်ဥက္ကဋ္ဌပြောတယ်အဲ့ဒါသူကရုံထိုင်တာတာဝလင်္ကာမှာရုံထိုင်တယ်ကြားလားအတာဝလင်္ကာမှာလွတ်တော်ရှိတယ်နတ်လွတ်တော်ကိုဖြိုးခြင်းနဲ့တာဝလင်္ကာချင်းကြီးပြစ်ထွက်လိုက်ဒါပဲအဲ့ဒါနတ်လွတ်တော်မှာရုံထိုင်အဲ့တော့နတ်ပြေကုံသေးတဲ့ခါကျတော့ကြာသူနန္ဒာတို့ကလည်းကုသိုလ်ကောင်းမှုလုပ်တယ်သူမိတ္တာသူမာတို့ကလည်းအကုန်လုံးလုပ်တယ်
တော့သူစားလည်းမလုပ်နဲ့အဲ့တော့၃ယောက်ကတတွဲထဲမှာချလာတယ်၃ယောက်ကပါတော့တတွဲထဲတယောက်ပြန်နေပြောပါကြမ်းနေအဲ့တော့တရားမင်းကြီးကြည့်လိုက်တယ်ဟာလူဘဝလူလောကတော့မရားကြီး၄ယောက်တရားချင်းမှမရားက၃ယောက်ပဲကြမ်းတယ်တယောက်ဥယောက်တော့သူစိတ်မကောင်းဘူးတယောက်ပြောက်တော့သူစိတ်ကောင်းလားစိတ်မကောင်းဒါနဲ့သူ့ရဲ့မရတယောက်ပျောက်ပြီးဆိုစိတ်ညစ်လိုက်တာစိတ်ညစ်တော့သူလိုက်ရှာတယ်မစိုးဘူးတခါကြီးတွေတော်တယ်တခါကြီးတွေမရပြောင်းရင်လိုက်ရှာမလားမရှာမလားဒီတခါကြီးတွေရှာမဲ့ပုံမပေါ်ပါဘူးအဟောင်းပြောင်းရင်အစ်စ်ပဲရှာမဲ့အဟောင်းတော့မရမရအောင်ရှာလာရှာလာဆိုလို့သူကြမ်းမင်းကြီးတယောက်ပဲရှိဖုန်းဖုန်းတခါကြီးတွေမျက်နှာကြည့်ရတော့အဟောင်းတွေတော့ထိုက်ရှာမဲ့ပုံပေါ်ပေါ်ဆရာရင်ဆရာအစ်စ်ပဲရှာမဲ့ဟာတရားမင်းကြီးကတစ္ဆာရှိသူမရအောင်နေလိုက်ရှာတရားပြောင်းသူကသာပြောင်းနေတော့လိုက်ရှာတော့ဘယ်ဟိုကကုသိုလ်ကောင်းမှုမလုပ်တော့တိရစ္ဆာန်ကြီးမှဘွားဘွားပြည်ပြောင်းဘယ်သွားပြည်ဒါပဲစိတ်မကောင်းလိုက်တာကြည်စက်အတိတ်ဘဝတော့အတူနေခဲ့တယ်ပါရမီဖြစ်ပေါ်ဖြစ်ပဲလက်တွဲပေါ်ဖြစ်တဲ့မရကနော်မြိုင်းမသွားဖြစ်လူဘွားနဲ့မြိုင်းမရောက်ဥမာကကြီးကလူဘွားတရားမင်းကြီးဖြစ်တော့ဘဝကတော်တော်ချားသလားမချားလားဒါပေမဲ့ तू ကသစ္စာရှိတယ်ဥမာကတရားမင်းကသစ္စာရှိတယ်အေး तू လည်းပဲငါတို့စီပြန်ရအောင်ငါခေါ်မယ်ခေါ်မယ်ဆိုဒီတိုင်းခေါ်လို့မရခေါ်ခြင်းကုသိုလ်ရှိမှရောက်မှာဆိုတော့ तू ကုသိုလ်လုပ်ခိုင်းရမှာဖြစ်ကြည်စက်ခေါ်ခြင်းလို့ခေါ်လို့မရဒီကလေးတွေကိုဒီကလေးတွေကြီးပွားကြတယ်သူတို့ကုသိုလ်ကောင်းမှုများများလုပ်ခါနော်ဒီကလေးတွေကိုသူတို့ရဲ့ဘဝတွေကိုတိုးတက်ခြင်းနဲ့ဆိုသူတို့ကိုဟောတာသီလစောင့်တည်နိုင်အောင်သူတို့တရားလေးနာနိုင်အောင်ကုသိုလ်ကောင်းမှုများများလုပ်သူတို့ကုသိုလ်ကောင်းမှုနဲ့ဒါလည်းထက်တန်းကိုတက်လန်းနိုင်တာဖြစ်တယ်ခေါ်လို့ရတာဒီတိုင်းခေါ်လို့မရဘူးနော်ကာရမဘောတော်ကောင်းလို့ပေးကပေးမရဆိုတာပေးတိုင်းမရဘူးပေးတိုင်းမရဘူးကို့မှာရတဲ့ရလိုက်တဲ့ကံလေးထူထောင်ထားမှရတာမဟုတ်ဘူးနဲ့ရတဲ့ရလိုက်တဲ့ကံပါလာရင်တော့အကုန်လုံးဖြစ်သွားကြပါပဲ။ရတဲ့ရလိုက်တဲ့ကံတွေဖြစ်အောင်ကိုယ့်ဘက်ကသီလသမာဓိပညာတွေကျင့်ထားရမယ်။ကောင်းတဲ့စိတ်လေးတွေနဲ့ကောင်းတဲ့အပြောလေးတွေနဲ့ကောင်းတဲ့အလုပ်လေးတွေကိုလုပ်ထားဖို့ကိုယ့်ဘက်ကအစင်းသိဖြစ်တာဘုရဲ့အရေးကြီးတယ်နော်။ဒါမို့ကြောင့်တရားဓမ္မပေါ်တော်ကောင်းလို့ဘလောက်ပဲရော့ကျင့်လို့ပေးခဲ့သည်ဖြစ်ပါစေမထိုက်တန်ရင်မရပါဘူးနော်။ဘုန်းကြီးကဥပမာနဲ့ပြောတော့ပြောခြင်းလေဒါပေမဲ့ရှေ့ရှေ့ပုံကိုယ်တွေကိုရှေ့ရှေ့ပုံကိုယ်တွေဘုန်းကြီးကစော်ကားတာဖြစ်ပါဆိုတော့နော်။ဒီနေ့ဒီဆောင်ကြီးတွေဒီလိုနေရာမျိုးတွေဆိုတာမေတ္တာရှင်ဘုံကံတွေပဲပေးခဲ့တာပဲသူတို့ပဲဒီဟုတ်တယ်မို့လားဒါပေမဲ့မထိုက်တန်တဲ့ခါကျတော့じゃဘာမှမဖြစ်ဘူးဒါမှမဟုတ်じゃထိုက်တန်ဖို့အတွက်ကိုယ့်ဘက်ကကြိုးစားထားဖို့လိုသလားမလိုဘူးလားလိုပါပါဘူးသဘောပေါက်ရလားမှန်ပါတယ်နားလည်ရလားနားလည်ပါအေးကိုယ့်ဘက်ကထိုက်တန်အောင်ကြိုးစားထားဖို့ပဲလိုပါတယ်ဒါမှမဟုတ်သူ့ကိုခေါ်ခြင်းနဲ့တိုင်းမလေးငါတို့နဲ့ပြည်လာဆိုဒီတိုင်းအဆင်မပြေဘူးဘယ်လိုခေါ်တာလဲနော်တော်တော်အောင်စရာကောင်းတယ်တရားမင်းကြီးခေါ်တဲ့နီးကြောက်ကြပါအောင်တရားမင်းတရားမင်းကသွားခေါ်ခေါ်တဲ့ခါကျဗျိုင်းမလေးစီသွားစကားပြောတယ်ဒီဗျိုင်းမလေးလူကြီးလိုက်တဲ့ခါကျသင်မသူပါလဲငါတရားမင်းလှပကြော်ရှင်းပြီးတော့ဘဝကမြင့်မို့တောင်းတဲ့ဇီးဇီးလောက်ကောင်းဝင်ကြီးနဲ့မြေကြီးလောက်ကွာချားနေတဲ့အနေထားလေးသွားမြင်တော့ဗျိုင်းမလေးမျက်ရည်ကျရှာတယ်နေ့ရဲ့ယောက်ျားလေးနေ့ရဲ့ယောက်ျားဥမာကတရားမင်းကမြင်ဗျိုင်းမသွားဖြစ်တယ်ငါစကားမှနားမထောင်တော့ဘူးเนาะတရားမင်းကြီးစကားနားမထောင်တော့ပါသွားဖြစ်ဂျိုင်းမာဖြစ်အဲ့တော့တရားမင်းကြီးကပြောတယ်ဟေ့ဂျိုင်းမာလေးငိုးမနေနဲ့ကံလေထူထောင်ပြီးရင်တော့ဖြစ်မှာပဲနေငါနဲ့မနေချင်ဘူးလားနေချင်တာပေါ့တော့နေချင်တာပေါ့နေချင်လဲဆိုလို့ချင်းကုသိုလ်လုပ်ရမယ်ပြောငါနဲ့နေချင်ပါတော့ငါတရားမင်းကြီးဒီကုသိုလ်အရှင်ကြောင့်ရလာတာဘာရှင်ရောက်ရလားကုသိုလ်ရှင်ပါဗျာဒါမှမဟုတ်ကုသိုလ်အရှင်ရှိတဲ့ဟဲ့လို့တရားမင်းရဲ့နေရာမှာနေခြင်းမင်းကုသိုလ်တွေရအောင်လုပ်ပါပြောထားရအောင်လုပ်တော့ကုသိုလ်ရပါဘာကုသိုလ်တွေရအောင်လုပ်တယ်ဆိုရှင်မောင်ကျမကတဲ့တိရစ္ဆာန်ဘုရားဗျိုင်းဘုရားဘုရားရောက်တယ်ဘာကုသိုလ်လုပ်လို့ရမှာလဲတဲ့မေးရှာရနော်မေးသလားမမေးဘူးလားမေးပါတယ်မေးတယ်အဲ့တော့သူ့မှာရွေးချယ်ပိုင်းမယ်အေးတဲ့မင်းကတရားဝါလေးဖြစ်တော့ဘာမှပိုင်ဆိုင်တာလည်းမရှိသေးတဲ့အတွက်ကြောင့်ဒါနာကုသိုလ်လည်းမရ
တရားဘာဝနာကုသိုလ်လည်းမင်းကတိအဟိတ္တိဋ္ဌာဖြစ်တော့ဘာဝနာကုသိုလ်လည်းမရနိုင်ဘူးမြင့်အတွက်ကတော့သီလကုသိုလ်လေးတော့ရနိုင်တယ်တဲ့ဘာကုသိုလ်ရသီလကုသိုလ်ဒါကြောင့်မင်းဒီနေ့ဒီချက်သာပြီးမင်းသူများတဲ့ကိုမတန်းနဲ့သူများတဲ့ကိုဘာတော့မတန်းနဲ့အဲ့မှာသီလတွေပေးတာပြောပါပေးရရောသီလကုသိုလ်အဲ့သီလတော့မင်းဆောင်ထိန်နိုင်ပါလေကွာတဲ့ဆောင်ထိန်နိုင်ပါလေဆိုပြီးတော့အဲ့သူ့ကိုတော့သီလဒီပြိုင်မလေးကတရားမင်းကြီးကိုတွေ့တာနဲ့စိတ်တရားမင်းကြီးကိုချစ်ခင်တဲ့စိတ်သူ့ရဲ့လင်တော်ဟောင်းကိုချစ်ခင်တဲ့စိတ်နဲ့တိတိကျကျလိုက်လာတယ်အဲ့ချိန်အစပြီးတော့အရှင်းဆိုရင်မစားဘူးပြောပါဆိုမစားအသေးမစားပြောပါနဲ့စားစားလည်းမစားတော့အဲ့ချိန်အစပြီးသူတီလာဆောက်ပြီးလိုက်တယ်နော်တီလာဆောက်ပြီးလိုက်တယ်တော်တော်အောင်စားတော့တီလာဆောက်ပြီးလိုက်အဲ့လိုတီလာဆောက်နေတဲ့ခါကျဒီဂိုင်းမလေးတီလာဆောက်နေတာဟုတ်ရလားဆိုတော့တရားမင်းကြီးကစုံစမ်းနေတယ်ငါစကားနားထောင်နားမတော်စုံစမ်းတဲ့ခါကျအထက်ကနေပြီးတော့ရေစမ်းနေပြီးတော့ငါးယောက်ဆောင်လိုက်တယ်ငါးယောက်လေးဆောင်ပြီးတော့အသေးကောင်လေးပေါ့သူမျောခဲ့လိုက်တယ်အဲသူဇာတာဂျိုင်းမလေးရှိရရတဲ့ခါကျဟိုကလည်းပဲဟောဒါလေးကတော့အသေးလေးထင်ပါရဲ့ဆိုပြီးတော့လှန့်ဟန်လိုက်တာသူပါဇက်ထဲရောက်တော့ဟိုကလှုပ်ပြလိုက်တယ်ဇာတာဖမ်းမလို့လုပ်တဲ့ခါကျသူဇာတာလည်းအမလေးအရှင်လေးတော့ဆိုပြီးတော့လွတ်ထဲလိုက်တယ်တော့ပါလွတ်လိုက်တာတော့ဒီကကြီးတို့တော့အဲ့လိုလုပ်ပါမလားငါပါဇက်ထဲရောက်တာမထူပါဘူးညိုလိုက်ပါဦးဒီဝဒဥပုသ်ဆောင်တယ်လို့နေပါပဲနော်ဒေဝဒဥပုသ်ဆောင်တယ်လို့ပဲအဲ့ဒေဝဒဥပုသ်ဆောင်တယ်ညီသိလားအဲနောက်မှပြောမယ်သူမပြောဘူးအတုခုံးမှလည်းဆိုးပါသေးတယ်အဲ့တော့ဖလက်ဖလက်လေးနဲ့ဖြစ်တဲ့သူလွတ်လိုက်တယ်ဟောအရှင်လေးပဲအာအဲ့ကြမှာတရားမင်းကြီးကတာရုခေါ်သွားတယ်တာရုဆိုပြောပြီးတော့အဲ့ဒါတာဝတိသာတက်သွားအဲ့တော့ဖြစ်ပြက်ကတော့ကုသိုလ်နဲ့ခေါ်ရတာဘာနဲ့ခေါ်ရဒီနေ့တော်ရည်ရဲ့ဘုရားကိုမြင့်တင်ခြင်းနဲ့ပဲကုသိုလ်နဲ့မြင့်တင်ရတယ်။ဘာနဲ့မြင့်တင်ရလဲ။ကုသိုလ်နဲ့မြင့်တင်ရပါဗျာ။သဘောပေါက်ရလား။ကုသိုလ်နဲ့မြင့်မှဘုရားကမြင့်တာ။ပြောကြည့်ပါဦး။ကုသိုလ်နဲ့ဘုရားကမြင့်တာ။ဘုရားကမြင့်တာနော်။ကုသိုလ်နဲ့မမြင့်ဘုရားဆိုတာမြင့်နိုင်မှာမလား။မြင့်ပါဘူး။သူတကာကြီးလေလူ့ဘဝလူလောကရောက်နေတယ်ဆိုတာကုသိုလ်အရှင်ဟုန်တတ္တိတွေရှိနေလို့။ဟုတ်တယ်မလား။ဒါမမီးနဲ့။အဲ့တော့သူလည်းပဲသူ့နဲ့ပြီခေါ်ဖို့တဲ့အဲ့ဒါသီလစောင့်တည်ခိုင်းတယ်။သိမ့်မကြပါဘူး။သူလည်းပဲဒိုင်းမလေးတေးတယ်။တေးတဲ့ခါကျတော့သူ့ရဲ့တိရိစ္ဆာန်လုပ်တဲ့ကုသိုလ်ကံကတိတ်အရှိန်အဟုန်ကတိတ်မကြီးဘူး။အရှိန်အဟုန်ကတိတ်မကြီးတဲ့ခါကျတာဝတိသာမမဖြေဘဲနဲ့စတုမာရဲ့လက်ပြီမှာအပါဝင်ဖြစ်တဲ့အဲမဟုတ်အတူရာအတူရာလက်ပြီမှာသွားပြီးတော့နတ်သမီးသွားဖြစ်တာဝတိသာနဲ့အတူရာတော်တော်ဝေးတယ်။နတ်တော့နတ်ပဲ။နတ်တော့ဘာတော့နတ်ဒါပေမဲ့အတူရာလက်ပြီမှာအတူရာနတ်မင်းကြီးအတူရာနတ်ဥက္ကရာကြီးနတ်သမီးသွားဖြစ်တာသူကအတူရာလေးနဲ့လဲချောပြောဗာနဲ့လဲချောအတူရာလေးနဲ့လဲချောတဲ့နတ်သမီးသွားဖြစ်တာနော်သူကုသိုလ်ကံအစိမ့်တိုင်းဖြစ်တော့ဟိုးတောင်းနေတာမှမိဖုရားကမဖြစ်နိုင်ဖြစ်နိုင်တာမဖြစ်နိုင်ဘူးလားမဖြစ်နိုင်ပါဘူးအတူရာနတ်ဒီမှာသွားပြီးနတ်သမီးလေးဖြစ်အတူရာနတ်ဒီမှာနတ်သမီးဖြစ်တဲ့ခါကျအတူရာနတ်မင်းကြီးရဲ့နတ်သမီးကတိတ်လာသိလာတဲ့ခါကျနတ်သားတွေကဟိုကလည်းလိုချင်ဒီကလည်းလိုချင်ဟိုကလည်းတောင်းဒီကလည်းတောင်းဆိုတော့အဝေးကမတည့်ချောလို့တော့ဘာဖြစ်တော့ဒီကမကြီးတွေဒီလိုရွက်ကြဲရေချိုးလေးပဲကောင်းတယ်ကြားလားချောလို့ရပြဿနာတက်ချောလို့ရဘာဖြစ်အခုအတူတာလက်ပြီမှာပြဿနာတက်တာအလားပဲသူကကုသိုလ်ကောင်းမှုကြောင့်တော့အတူတာလက်ပြီတော့ဖြစ်တယ်အတူတာလက်ပြီဖြစ်မယ်သူကဟိုးတောင်းဝင်လိမ့်တာအစင်တန်းတော့သူကလှနေတယ်လှနေတဲ့ခါကျဘာလို့တော့ဆိုဟိုကလည်းတောင်းဒီကလည်းတောင်းအဲ့တော့သူရနမင်းကြီးစိတ်ညစ်တယ်။ငါသမီးလေးလည်းတော့ဟဲ့နတ်သားလေးလည်းတော့ပြဿနာတက်တော့မှာပဲဆိုပြီးတော့ကဲမဖြစ်သေးပါဘူးဒီတိုင်းဆိုမဖြစ်သေးဘူးဆိုသူရနတ်သားကြီးအသူရနမင်းကြီးကကဲကဲဒီလောက်တော့လာကြမင်းတို့ထိုက်တဲ့ကောင်ပြင်းမယ်နော်အဲ့တော့နတ်သားရွေးပွဲပေါ့လူလောကဆိုလို့ရှိရင်တော့ကန်ဆာမဲပေါက်တာပေါ့လောကနဲ့ပြောမယ်ဆိုလင်းရွေးပွဲပေါ့ဗျာကံကောင်းတဲ့သူရမယ်အဲ့မှာမင်းတို့လာကြဆိုတော့မန္တကြီးထိုးလိုက်ပြောပါထိုးလိုက်မန္တကြီးထိုးပြီးတော့အဲ့မှာမန္တရဲ့အလယ်မှာဟောနတ်အသူရနတ်အသူရနတ်သမီးလေးကပန်းကုံလေးတကုတ်ခါပြောပါထားလားအဲ့ပန်းကုံသူပြစ်ချင်တဲ့သူသူဆွချင်တဲ့သူဆွလိုက်ပဲဆွတဲ့သူကိုယ့်ရဲ့ဆွရင်ဥပမာလို့ယူသွားအဲ့ဒါ
ဆိုရင်မင်းတို့ဘသူတောင်းတောင်းသူ့ဘယင်နဲ့ तू ကကျင်းနေမှာမဟုတ် तू ဘယင်နဲ့ तू ကကျင်းနေမှာမကျင်းနိုင်ငါတို့ဉာဏ်နေဖြစ်စိတ်တွေဖြစ်နေလိမ့်မယ်အဲ့ဒီတော့ကမင်းတို့လည်းပဲထိုက်တဲ့သူယူစေဗျာဆိုပြီးတော့အဲ့ဒါနတ်သားကြီးပဲကျင်းပါရတာဗျာအသူရနတ်သမီးကတော်တော်လှနေတော့အဝေးမတဲ့တော့အဲ့တိုင်လို့ရတော့လေအနေသာရောက်တော့နော်အဲ့လိုရောက်တဲ့ခါကျတော့じゃဒီချိန်မှာဗကြမင်းညက်လေကြည့်တယ်ဟာသူဇာတာပြိုင်မှာဘယ်ရောက်သွားလဲကြည့်လိုက်တဲ့ခါကျအမအသူရနတ်သမီးသွားပြင်အသူရနတ်သမီးသွားပြင်ဦးနေမကတဲ့ဦးမလေးလင်ရိုးကတော့ကျင်းပါတော့မယ်ဆိုတော့သူလည်းဟဲ့မာတလိမြန်မြန်ဟဲ့မာတလိဟိုမှာအချိန်မီသေးတယ်ဟမ်ဟာမတလီမြန်မြန်မြေတာကခြားပြီးတော့မတလီနဲ့အဲ့ဒါအပြည့်စင်းချလာအပြည့်စင်းလာပြီးသူကအခွင့်ကြီးအောင်ရောင်ဆောင်လိုက်တယ်ဒီတိုင်းတကြဆိုသူကလက်ခံပါဘူးဘာလို့ပြီးဗီဇာမပိုင်ဝင်ခွင့်ကမရှိဘူးလေသူကနတ်ပြည်တပြည်နဲ့ဗီဇာမသွားတကယ်တော့ထိုင်းနိုင်ငံနဲ့ဒီနိုင်ငံလိုပေါ့ဗျာဟုတ်တယ်မလားဟိုဘက်သွားရင်ဗီဇာလေးပါလေတုံးထူပါလေတို့ရလဲအသူရကနေတောင်းလိမ့်လာတော်တော်ကွာတဲ့ခါကျဟာမဖြစ်ဘူးဒါတို့လည်းသူရနတ်သားအယောင်ဆောင်သွားပြင်မယ်ဟဲ့မင်းလည်းအယောင်ဆောင်လိုက်ဟာမတလီကလည်းပဲသူကတကွအိဒီပတ်နဲ့အသူရနတ်သားဟိုကလည်းပဲနဲ့ရထားနဲ့ဟိုကအသူရအဖိုးကြီးအဖိုးကြီးအယောင်ဆောင်တယ်ကွာအဖိုးကြီးအယောင်ဆောင်ပြီးတော့သူကတကြမင်းအယောင်ဖြောက်အသူရနတ်အဖိုးကြီးအယောင်ဆောင်ပြီးတော့သူတို့လည်းပဲရစ်တည်နဲ့အဲ့ထဲသွားပြီးတော့အလင်းခံအဖိုးကြီးတွေတော်တော်ဆိုးတယ်ဘုန်းကြီးတကယ်တို့သိရင်လည်းတကယ်တို့သွားမှာထောင်နဲ့သွားမှာအဲ့ဘာတရားမင်းကြီးကဗာပြောကောင်းပဲအဖိုးကြီးနဲ့သွားပြီးတော့သူလည်းခက်တည်နေတဲ့အရွေးခံလိုက်တဲ့ခါကျဟာပရိသတ်ကြီးအသူရနတ်သမီးလေးကသူ့ကိုမြင်မြင်ချင်းကြိုက်တယ်ဗျာဘုဗေဝသဏိဝါသေနပစ္စုပန်နာဟိတေနဝါဘုဗေဝသဏိဝါသေနရှိရှိဘဝအတူနေခဲ့မှုနဲ့စွန့်ရင်တည်းရောက်၎င်းပစ္စုပန်နာဟိတေနဝါပစ္စုပန်မှာအကျိုးစီးပွားကိုဆောင်ရွက်ခြင်းကြောင့်၎င်းဣတိတို့ဝေနှမျိုးသောအကြောင်းကျိုးတို့ကြောင့်ပြည့်ရန်ချစ်ခြင်းသည်ဇာယိတိဖြစ်ပေါ်ရလာပါပြီတဲ့ဟောလောကမှာချစ်ခြင်းမေတ္တာမြင်မြင်ချင်းချစ်တယ်ဆိုတာကနှစ်ခုရှိပါတယ်တဲ့ရှိရှိဘဝကကြာကြာတွဲပြီးအလုံးလောက်ခဲ့မှုတဲ့တတ္တိရှိရှိဘဝကပေါက်ဖက်ခဲ့မှုတဲ့စွန့်ရင်တတ္တိဒါကလည်းချက်အတိတ်ဘဝကအတူနေခဲ့မှုတဲ့စွန့်ရင်တတ္တိကြောင့်ချက်ပစ္စုပန်မှာအကျိုးစီးပွားတွေကိုလုပ်သည့်အတွက်ကြောင့်ချက်ဤနှစ်ချက်ကြောင့်ချစ်ချင်းကြာပန်းကြီးပွင့်လာတယ်လို့ပဲတဲ့ကြာပန်းကြီးပွင့်လာတယ်ကြာပန်းကြီးဘာကြောင့်ပွင့်လာလို့ဆိုရင်နံပါတ်1ရေနံပါတ်2ရှွန့်နဲ့ညွန်ကြောင့်ကြာပန်းကြီးပွင့်လာတယ်လို့ပဲတဲ့ဥပမာအပြင်အဲ့ဒါပွင့်လာတယ်လို့ပဲဒီနေ့ချစ်ချင်းမေတ္တာတွေဆိုတာကပုပ်ပေဝါတန်လိဝါဒေနာရှိရှိဘဝတို့ကဆရာတိဖြစ်စေသာသမီနဲ့မိသားစုဖြစ်စေအခုလိုဇနီးမယားအဲ့လိုဖြစ်ချင်းဖြစ်စေပေါ့နော်အတူနေခဲ့မှုတဲ့စွန့်ရည်တတိကြောင့်တော့လကောင်းပစ္စုပန်မှာတယောက်နဲ့တယောက်တူဥပ္ပတူကျေးဇူးပြုခြင်းချင်းကြောင့်လကောင်းချစ်ချင်းမေတ္တာဆိုတာဖြစ်ပေါ်လာပါတယ်တဲ့ရှွန့်ကြောင့်ညွန့်ကြောင့်ကြာပန်းကြီးပေါ်လာတယ်လို့ပါပဲကွယ်ဆိုအဲ့မှာဘုရားရှင်ကတော်များအဲ့ဒါဟောတယ်ဒါမို့ကြောင့်အသူရနတ်အဖိုးကြီးကိုမြင်မြင်ချင်းအသူရနတ်သမီးလေးကကြိုက်တယ်ပဲအဲ့ဒါလက်သားတွေကဟာသူတဲ့ကအလူရဲ့ beauty color လေးတော့ချိန်တော့သူတို့နတ်ဝင်နတ်တန်းစားနေတော့တယောက်မှလာပြီးတော့စိတ်ဝင်စားအဲ့ဒါအဖိုးကြီးကိုဘာပြောကောင်းမဲ့အဖိုးကြီးကိုအဲ့ဒါတောင်ကိုဆွတ်ထဲလိုက်တယ်ပြောဘာယူတော့အဲ့ဒီအသူရအဖိုးကြီးကတရားမင်းတစ်ဖြစ်လဲတော့ပြောတရားမင်းမသူသိလားသိပါဘူးတရားမင်းမမသိဘူးအသူရအဖိုးကြီးဆိုပြီးတော့ तू ကနတ်ပြည်ကြည်ကြောပြီးတော့ तू ကတော့ဝင်ပြေးရလားဆိုတော့ तू ကအသူရနဲ့ရောက်ခံစင်းတာအဖိုးကြီးရောက်ခံစင်းတာဟာလူငယ်ရောမခံစင်းနိုင်ဘူးနော်လဲတော့လေတရားမင်းကမရားခိုးတဲ့နေရာတော်တော်လေနေတယ်ဗျခိုးတော့မဟုတ်ပါဘူးလေ तू လည်းပဲ तू အခွင့်ရေးနတ်အခွင့်ရေးတရားအခွင့်ရေးနဲ့တွားပြီးတော့ तू လည်းရွေးခံတာဟုတ်တယ်မလားဟာဆွလဲဆွလိုက်တော့ဟိုရီကနတ်သားနတ်သားကြီးအကုန်ပြုတ်ကြည့်နေကြယူမြတ်ယူနေလားဒီနတ်အဖိုးကြီးနဲ့မှာသွားပေါင်းကြမလားအဲ့ဒါဘာပြောဗတ်တလီကိုမျက်ဆက်ပြစ်ထားတာဟဲ့ဆင်းသင်းလုပ်တာအဲ့မှာသူလည်းရရောအသူရနတ်သမီးလက်ကကိုင်းပြီးတော့ဘာပြောသွားမလဲအဲ့ဒါတုံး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 နဲ့သွားဟိုပေါင်းနဲ့ကြည့်နေတာဘယ်မြန်းသွားမလဲဘယ်မြန်းသွားလဲကြည့်နေလိုက်တာအာနတ်ရထားပေါ်လေရရောဟေးမာတလီဟေးကီလိုမီတာအဆုံးထိတင်းတော်ရင်တော်နတ်စတော့ဘယ်မှာဖဲခိမ့်မရနဲ့ဘယ်သူတားတာမရနဲ့ဘာပြောကောင်းမလဲအဲ့ဒါမာတလိ
မတလီကိုသိချပြောတာမင်းဘယ်ခိတ်ကတတာမရနဲ့ငါသိရမယ်ငါကနတ်တို့ရဲ့ဥက္ကဋ္ဌဒါပဲငါရမင်းနဲ့မောင်းဟိုပြုတ်ကြည့်နေဘယ်တော့မယ်ဘယ်တော့မပြုတ်ကြည့်နေကြပြုတ်ကြည့်နေတဲ့ပြိတယ်အဲ့လိုပြုတ်ကြည့်နေတဲ့အချိန်မှာပဲဟိုကလည်းမတလီကလည်းလဲတယ်ကဲတရားမင်းကြီးဖတ်တာထားမဖတ်တာထားသူတို့ကလည်းပြောတာဟဲ့တဲ့ဘုန်းကြီးဟောတဲ့ထဲပါဠိတော်လည်းမပါဘူးဘာလို့ဒုံးဆိုင်ကိုသူကဖတ်တာကဲရမင်းကြီးတခြားကင်ပြီတော့ဗျာမာတလိမောင်းပြီဆိုရင်တော့ဟာဘာပြောတော့မောင်းပါလားတောင်းနေတာနဲ့ပြီးတော့ဆုခနေနေတာပဲအဲ့ကျမှသူရနဲ့တရားမတည်သေးဘူးဘယ်မောင်းနေတာတော့ဖြစ်လိုက်ဟာငါတို့အသူရလေးရဲ့နဲ့ပြီးလုံးနေဖြစ်ဘသူတို့တခြားကြည့်ကြအောင်ဆိုအဲ့ကျမှတခြားမင်းကြီးမှတိတော့ဒေါထလာဟဲ့တခြားသဖို့ဆိုလိုက်ရတာအဲ့ရစားပြီးတော့သူရနဲ့သားတွေကသူတို့ရဲ့နတ်သမီးကိုတရားမင်းကြီးလာခေါ်ပါလေဆိုပြီးတော့မကျင်တဲ့လို့တဝတိန်တောင်ကိုအသူရနဲ့တွေစစ်ခင်းတာအသူရနတ်သားတွေဘာလို့လဲတော့စစ်ခင်းတာအဲအဲ့လိုစစ်ခင်းတဲ့ကကြနမင်းကြီးကအဲ့ဒါစစ်ပြန်တတ်ရတာအဲ့ဒါကိုသင်္ကာမကတနာဥပ္ပစီယကတဝသမိတတံဝအကယ်၍ဒါဘုရားရှင်ကပြောတယ်ဒီကွာတဲ့ဤတဲ့သူတရားမင်းကြီးလည်းပဲသူလည်းပဲစစ်တတ်ရအဲ့လိုစစ်တိုက်တဲ့ခါကျတော့တရားမင်းကြီးကအသူရာတွေနဲ့စစ်တိုက်ရတဲ့ခါကျစစ်မတိုက်ခင်မှာစစ်တိုက်ရင်အကြောင်းပြီးသွားပြီနော်အဲအသူရာသူ့သာတာလက်ချက်အဲ့သူ့သာတာအပြင်းမှကြောင့်သူတို့စစ်ခင်းရတာအခုလည်းမနာသေးဘူးလားမသိညာတော့ဒီအဲ့ဒကမာကြီးတွေကြောင့်ရံဖြစ်တာကအဲရံဖြစ်တဲ့အထက်မှာ99ရာခိုင်နှုန်းကအဲ့ဒါကြီးကြောင့်ပြပါတယ်ကျန်တာတွေကြောင့်တော့နည်းပါတယ်နော်အဲ့ဒါနေရာတိုင်းနေရာတိုင်းပါပဲအဲ့ဒါပဲတမိုင်းတွေပြန်ကြည့်လိုက်ရင်တော့ဒတ်တကြီးကြီးဆိုလည်းပဲဟိုတီတာဒေဝီဆိုလားပဲခြားကြတယ်အဲဘုန်းကြီးတို့တရကားတွေကြည့်လိုက်ရင်တော့အဲ့ဒါပါပဲကဲရှိစီအဲ့တော့တရားမင်းကြီးကစစ်ခင်းတဲ့ခါကျတကောဒေဝနာမိန်တော်ဒေဝနာနတ်တို့ကိုအင်တော်ဆူရတော်မူသောတက်ကောတရားမင်းကြီးကသင်္ကမကတ္တနာစင့်မြေပြင်သို့သွားမယ်စင့်မြေပြင်သို့ရောက်မယ်စင့်မြေပြင်သို့စစ်ချီတော်မယ်ဒေဝနာနတ်တို့အာအမန္တေတိမိတ်လိုက်တယ်ဘလို့မိတ်လာတော့ဆိုတော့ဟေးစစ်သားနတ်သားအပေါင်းတို့သင်္ကမကတ္တနာမင်းတို့စင့်မြေပြင်ရောက်ရင်ဘယံဝါကြောင့်ချင်းတည်၎င်းသံမိတ္တတော်ဝါကုတ်ကကရိယပြင်းချင်းတည်၎င်းလောဘဟန်တော့ဝစိတ်တိမွေးခြင်းထားခြင်းတို့လောကဥပ္ပစေယမင်းတို့ဖြစ်ပေါ်လာနိုင်တယ်ဖြစ်ပေါ်လာတတ်တယ်အသူရာနတ်တရားလည်းအုတ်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 နဲ့ဆိုဒီဘက်ကလည်းနတ်သားတွေကအုတ်အုတ်အုတ်နဲ့တယောက်နဲ့တယောက်နဲ့ကြည့်ပြီးတော့ကြောက်တတ်တယ်တဲ့ကြောက်သလားမကြောက်ဟလားကြောက်စိတ်ကဖြစ်တာပဲနော်ကြားလားအကယ်၍မင်းတို့ကြောက်တယ်ဆိုလို့ရှိရင်မတ်မေဝတတ်သမိတမယေတစ္ဆကဘုလောကိယာထတတ်သမိတမယေထုကဲ့သို့မင်းတို့ကြောက်စိတ်ဝင်လာပြီဆိုလို့ရှိရင်မတ်မေဝငါတရားမင်းကြီးဒဇက်ကအလံကြီးကိုဒဇက်ကဆိုအလံပြောတာဒဇက်ကဆိုတာဘာပြောတာတော့အလံကြီးကိုဒဇက်ကဥလုံးကြီးရတာမင်းတို့မော့ကြည့်လိုက်ပါကွာဟဲ့ငါတရားမင်းကြီးရဲ့အလံရှိတယ်ကွာအဲ့ငါတရားမင်းကြီးရဲ့အလံကိုမင်းတို့ကြည့်လိုက်လေဆိုလို့ရှိရင်ဘယဝကြောက်ချင်းတယ်လည်းကောင်းစမ်းမိတက်တယ်ကွာကိုယ်ကတည်းကပြင်းချင်းတယ်လည်းကောင်းလောမဟန်တော့ကကျက်သိမွေးညှထားချင်းလို့တယ်လည်းကောင်းပင်ရိတ်တည်းယူပြစ်တယ်လို့ပြောက်နေမယ်တဲ့ယူပြစ်တယ်လို့ပါတော့ဒါစစ်ထွက်မိန်ကောအစစ်ထွက်မိန်ကိုဘုရားရှင်ကိုရောမြတ်ကဒါပြန်ပြီးဥပမာနဲ့ပြောလာတော့ကြားလားဒဇက်ကတော့မှစစ်ဖြစ်ခြင်းအကြောင်းကိုမပါဘူးเนาะအဲ့ဒါဖုံးဖုံးကပါလို့အတိတ်ကယူပြီးတော့ပြောပြတာနော်ကြားလားပြိတ္တဲမှာအဲ့ပါဠိတွေမပါပါလာကတော့စစ်ထွက်မိန်ကောတော့ပါတယ်မင်းတို့စစ်မြေပြင်ရောက်ရင်ကြောက်ချင်းကိုယ်ကကရိယာဖြစ်ချင်းတုံတုံလုံးလုံးဖြစ်ချင်းကြက်သိမ်းမွေးချင်းထားချင်းနေဖြစ်လိုက်နေဆိုလို့ရှိရင်မင်းငါအလံကိုကြည့်လိုက်ကြာမင်းကြီးအလံကိုကြည့်လိုက်အဲ့လိုအလံကိုကြည့်ရင်မင်းတို့အကြောက်တွေတောက်သွားလိမ့်မယ်နောစေမေတ္တဆက်ကဩလောကိယာတအကိငါနဲ့မနီးလို့ငါရဲ့အလံတုံတုံကိုမကြည့်နိုင်ဘူးဆိုလို့ရှိရင်အထထို့သူမကြည့်နိုင်တဲ့အခါမှာဗဇာပတိတဒေဝရာဇာတဆက်ကဩလောကိယာတဗဇာပတိနမင်းကြီးအလံကိုကြည့်လိုက်ပါဒါသူရဲ့စစ်သူကြီးစစ်သူကြီးဗဇာပတိဗဇာပတိအလံကိုကြည့်လိုက်ပါအင်းကဲ့သို့ဗဇာပတိအလံကိုကြည့်လိုက်မယ်ဆိုလို့ရှိရင်လက်ဆက်ကအလံကိုကြည့်လိုက်မယ်ဆိုမင်းတို့အကြောက်တွေကြောက်သွားမယ်အကယ်၍ဗဇာပတိနမင်းကြီးရဲ့အလံကိုဝင်းနေလို့မင်းတို့မမြင်ရသေးဘူးမကြည့်နိုင်သေးဘူးဆိုလို့ရှိရင်ဝရုဏနမင်းကြီးအလံကိုကြည့်လိုက်ပါပါဠိကယွတ်ပြီးသွားပြီနော်
คุณพ่อปานิยุบิบิตะคุจิมาเปลี่ยนเอาอุ๊มา2นาทีโทรมาครับผมมี4อุบไล่กัน2นาทีพี่ไม่จ่ายเออวรุณะนัมมินีอลังโกจี้ไล่บาเดวรุณะนัมมินีอลังโกจี้ไล่มั้ยซอมิโนจ๊อกสิจ๊อกบาได้มั้ยอะกะยะวรุณะนัมมินีเยอลังโกมิโนไม่จี้กูโซโลซินอีตานะนัมมินีเยอลังโกมิโนจี้ไล่บาเดอีแกโตอีตานะนัมมินีเยอลังโกมิโนจี้ไล่มั้ยซอยิงเดมิโนจ๊อกสิจ๊อกตวาไล่มั้ยเดดาบะยาศีโกโรเมียนจี้อะตะจามินีเยลุกตาวตวาปิรอุปมาลีเปียวไล่ตะยะฮันนี่ตะจามินีอ่ะก็ไอ้หลูပြောနေတယ်ตะจามินีอ่ะไอ้หลูပြောနေတယ်ไอ้มาพระญาติ่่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 
တရားမင်းကြီးအလံကိုကြည့်သည်ဖြစ်စေ။သဇာပတိနမင်းကြီးအလံကိုကြည့်သည်ဖြစ်စေ။ဝရုဏနမင်းကြီးအလံကိုကြည့်သည်ဖြစ်စေ။ဣန္ဒနနမင်းကြီးအလံကိုကြည့်သည်ဖြစ်စေ။အဲ့လိုကြည့်လိုက်တဲ့အတွက်ကြောင့်အကြောက်ပျောက်ဖို့ကမသေးချဘူးတဲ့။သေချာလားမသေချာဘူးလား။သေချာပါဘူး။ဒါကြောင့်လို့ဆိုတော့သူတို့ကတဲ့အဝိဒ္ဒရာဂောမကင်းသောရာဂရှိတယ်ရာဂမကင်းသေးဘူးအဝိဒ္ဒမောဟမောဟမကင်းသောမောဟရှိတယ်မောဟမကင်းသေးဘူးအဝိဒ္ဒရာဂောအဝိဒ္ဒဒေါသအဝိဒ္ဒမောဟအဝိဒ္ဒဒေါသဒေါသမကင်းသေးဘူးတဲ့သူတို့ကဒေါသမကင်းသေးဘူးလောဘမကင်းသေးဘူးမောဟမကင်းသေးသည့်အတွက်ကြောင့်သူတို့အလံနေကြီးလို့ကြောက်စိတ်ကြောက်တယ်ဆိုတာကတော့မဖြစ်သင့်ဘူးဖြစ်ဖို့အတွက်သိကြောင်းရှိဘူးတဲ့ဘာလို့သူတို့ကိုယ်တိုင်ကကြောက်နေလို့သူတို့ကိုယ်တိုင်ကဘီလူသူတို့ကိုယ်တိုင်ကြောက်ဆမ်ဘီဘီလူဆမ်ဘီဥဒ္ဒရာသူတို့ကတော့ထိတ်လန့်နေတယ်သူတို့ကထိတ်လန့်မှုရှိနေတယ်တဲ့ဒါမို့ကြောင့်တရားမင်းကြီးကသူတပည့်တွေကိုအပိစကပြောတဲ့ဇကားတီးတဲ့မှန်ဖို့ရအတွက်သိခပါလိမ့်မယ်ကြောက်ချင်မှကြောက်လိမ့်မယ်ဘာကြောင့်သူတို့ကိုယ်တိုင်ကကြောက်စိတ်ရှိနေလို့ပဲဘာကြောင့်ကြောက်စိတ်တွေရှိတာလဲဘာကြောင့်ထိတ်လန့်တာလို့ဆိုရင်ราคะမกินသေးလို့ဒေါသမกินသေးလို့โมหะမกินသေးလို့ပါပဲတဲ့။နောက်ပြန်လောဘမกินရင်ဒေါသမกินရင်โมหะမกินရင်မကြောက်တဲ့ပုဂ္ဂိုလ်တရားမှမရှိဘူး။တဘောပါရလား။အနည်းနဲ့အများတော့ကြောက်ကြတာပါပဲ။တဘောပါရလား။နားလည်တယ်နော်။ဟုတ်ပြီ။ကဲအဲ့ဒါကဥပမာဘက်ကအဲ့လိုဟောပြီးတော့ဘုရားရှင်ကသူသားသူသမီးတွေကိုပါပြောတော့နော်ဘေဇာကောဘေကွေကိုဝင်ဝတာမိငါဘုရားကတော့ဒီလိုဟောပါမယ်ဘေဇာကောဘေကွေကိုဝင်ဝတာမိသာစီအရိယကတ္တနဝမင်းတို့တရားထုတ်ဖို့တော်ရက်သွားပြီဖြစ်စေရုခမူလကတ္တနမှာသုံးညာကာရကတ္တနဝရုခမူလကတ္တနဝဘယဝသုံးညာကာရကတ္တဆင်းညာရက်သူရောက်တဲ့အခါဖြစ်စေတယောက်တက်သွားတဲ့နေရာမှာဖြစ်စေအရိညာကတ္တတောနဲ့ကြီးတဲ့ရောက်တဲ့ခါမှာဖြစ်စေရောဂါမူလသစ်ပင်တွေတောတောင်တဲ့နေရာရောက်တဲ့ခါဖြစ်စေအဲ့လိုဖြစ်သွားမယ်ဆိုရင်မင်းတို့မှလည်းပဲဘယံဝါစံမီတ္တံဝါလောမဟံတော်ဝါကြောက်စိတ်တွေဖြစ်ပေါ်လာတတ်တယ်ကဲဒကမာကြီးတွေဒီခါလေးတယောက်ထဲမှာကြောက်စိတ်တွေပေါ်လာသလားပေါ်မလာဘူးလားပေါ်လာတယ်ဒီခါလေးမိုးကြိုးတွေလင်းမြေမုန်တိုင်းတွေတိုက်လို့ကြောက်စိတ်တွေပေါ်လာတတ်တယ်တယောက်တည်းပေါ့မဲမီလျက်စမီလင်းနေမရှိသေးတဲ့အတွက်ကြောင့်လဲကြောက်စိတ်တွေပေါ်လာတတ်တယ်မိမျိုးစုံနဲ့ပေါ့အတန်ပလန်တွေကြောင့်လဲကြောက်စိတ်တွေပေါ်လာတတ်တယ်ဒီကလေးကျမမြင်သင့်မမြင်နိုင်တဲ့အရာဝတ္ထုတွေပေါ့နော်ဩမြင်ရတဲ့အတွက်လဲကြောက်စိတ်တွေပေါ်လာတတ်တယ်ဤကဲ့သို့ပေါ်လာမယ်ဆိုလို့ရှိရင်တဲ့ခြေတယံတို့မမေဝတတ်သမီးတမယေနုတ္တရာထအကရေမင်းတို့ကြောက်စိတ်ပေါ်လာတယ်ဆိုလို့ရှိရင်ငါဖျားကိုအမှတ်ရလိုက်ပါဗုဒ္ဓနုဒ္ဓတိပွားလိုက်ပါတဲ့။ဘာပွားခိုင်းလိုက်တာတော့ကြည်စမ်းဒါကဥပမာဒီဘက်ကဥပမာဒီဘက်ကဥပမေယပြန်ပြီးတော့တရားမင်းကြီးတို့အဖြစ်ပြန်တဲ့ဘုရားရှင်ကသူ့အဖြစ်ပြန်တယ်ပြောတယ်နော်။ဒါတို့ဒကာရမတွေလည်းပဲကိလေသာတွေကိုတိုက်ထုတ်မဲ့စင်မြေပြင်ရောက်နေပြီလို့ပေါင်းမိတာကြားလား။အဲ့လိုစင်မြေပြင်ရောက်လာတဲ့အခါကျဒကာရမပေါင်းတော်ကောင်းတို့အလုပ်တွေလုပ်လေတဲ့ကကြောက်စိတ်တွေဝင်အခက်ခဲတွေကျုံလာပြီအဲ့မှာအဲစိတ်ထဲမှာပေါ့နော်လေးမေလာပြီဆိုလို့ရှိရင်ဘာမှမကူပါနဲ့တဲ့မမေဝတတ်သမီးတမယေနုဒ္ဓရာဤကဲ့သို့ကြောက်စိတ်တွေကိုကဲ့တရောဖြစ်တာတွေစိတ်တည်မွင်းကြီးတွေထလာပြီဆိုလို့ရှိရင်မမေဝတတ်သမီးတမယေငါဖျားကိုမင်းတို့အမှတ်ရလိုက်ပါဘယ်လိုအမှတ်ရမှာတော့ဆိုအဲ့မှာဆိုလိုက်ဣတိပိသောဘဂဝါဆိုလိုက်Thank you.
ားဂုံတော့ဘယ်နှပါဘုရားဘုရားရဲ့ဂုံတွေကတော့အများကြီးပဲနှလုံးသွင်းလို့ရအောင်ဆင်ကျင်လို့ရအောင်ဟာဘုံတော်အနန္တကံတော်အနန္တညာတော်အနန္တတဘောတော်အနန္တအနန္တဆိုရေးတွဲလို့မရအောင်ပိုင်ပိုင်ချာချာစောက်ကင်ပြလို့မရတဲ့ဘုရားရှင်ရဲ့ဂုံတော်တွေကိုအမတ်ရလိုက်ပဲဆိုဘယ်လိုအမတ်ရရပါမလဲဆိုဘုရားရှင်ကအမတ်ရလို့လွယ်အောင်ဆိုပြီးတော့အဲဂုံတော်ကိုပါဆိုတော့တတ်မှတ်ပေးလိုက်တာဖြစ်တယ်အမတ်ရလို့ရအောင်တနည်းဘာဝနာပွားလို့ရအောင်ဘုဒ္ဓံသုတ္တိဘာဝနာပွားလို့ရအောင်ဘုရားရှင်ကိုရောမြတ်ကြီးကဒီဒေဇက်ကတုတ်တံမှာကိုပါတိတိကျကျတတ်မှတ်လားမတတ်မှတ်ဘူးလားဆိုတော့ဘဂဝါဣတိပိအရဟံဟုတ်မဟုတ်လက်ချိုးလို့ချိုးတာနော်ဘယ်နှခုရှိသွားလဲသောဘဂဝါဣတိပိဝိဇာသရဏသမ္ပန္နောပရိသတ်ကြားနားထောင်နားထောင်လိုက်ပြီးဒကမာကြီးတို့ကိုဒကာကြီးတို့ဘုန်းကြီးချနေပြီးမှမဟုတ်လို့เนาะကြားလားအေးကုသိုလ်လေးပွားအောင်ဘုန်းဘုန်းကဆရာတော်တောင်းတဲ့သာသနာပြုအကျော်ဆရာတော်ဘုရားကြီးဗုဒ္ဓံလုံးတိပွားပြတဲ့ဂုံတော်ကိုချလေးဘုန်းဘုန်းရုပ်ပေးမယ်เนาะသောဘဂဝါဣတိပိအရဟံအရဝဏသောဘဂဝါအရဟံတရဏံကိစ္ဆာမိအရဟံတိရသနမမိဗတ္တံတော့ဘဂဝါဣတိပိဗုဒ္ဓော
Bhagavanam Dharanagisami Bhagavanam Dharadhanamami Navamo Vasira Bhagaro Do Bhagavahi Divi Bhagavadharma Okay, Thakaro Kungdo Kunchabhi Buddha Nudri Pwamyare Pungli Pono Chala แกตะเวสวยด้วยเสียพระอาจารย์กุรอมญาติก็อเจ้าเจ้าพูดด้วยพุทธานุตริภาวนาปวามญาณไหนผู้อย่างด้วยกุณโณปนปัตตมปิธาโรโกวาอะหะกุลุหมะจ๋าล่ะเอ้ไอ้เราดุริยะบาเสร็จเปียวเหรอพระอาจารย์ก็มาเสร็จเปียวได้เลยเนาะโนสิมันอนุตริยาถาจิตตายันหรือจิตตาจิตมีหรือแกงาพระอาจารย์กุณโณฤทธิ์ก็มิ้นุ นะลงด้วยไล่บาเตียรอยกุณโณฤทธิ์นะลงด้วยไล่บาสุดว่าไอ้มาสุไล่ด้วยคาโนอะเตียรอยกุณโณฤทธิ์นะลงด้วยไล่บาสุดว่าไอ้มาสุไล่ด้วยคาโนอะเตียรอยกุณโณฤทธิ์นะลงด้วยไล่บาสุดว่าไอ้มาสุไล่ด้วยคาโนอะเตียรอยกุณโณฤทธิ์นะลงด้วยไล่บาสุดว่าไอ้มาสุไล่ด้วยคาโนอะเตียรอยกุณโณฤทธิ์นะลงด้วยไล่บาสุดว่าไอ้มาสุไล่ด้วยคาโนอะเตียรอยกุณโณฤทธิ์นะลงด้วยไล่บาสุดว่าไอ้มาสุไล่ด้วยคาโนอะเตียรอยกุณโณ
ိတ်ဓာတ်တွေပျောက်သွားမယ်တဲ့ဘာဆိုလိုရင်းကတော့ဘာမှမကြောက်နဲ့တဲ့အကြောက်ကြောက်တဲ့စေငါဘုရားရှိတယ်အရင်အကြောက်ကြောက်တဲ့စေကတော့969ပဲတဲ့အကြောက်ကြောက်တဲ့စေကဘာတော့969ပါဘုရားညနေကတည်းကကြောက်တာမကြောက်ဘူးလားဘုရားကကြောက်တယ်ဆိုတော့အဲ့တရားဟောတာဒကာကြီးတို့ကကြောက်တယ်ဆိုတော့အဲ့တရားဟောဟုတ်ကဲ့ရှင်းလားတော်မကြောင့်969ပြောပါလို့ဗျာ969တရားကုန်တော့ဘယ်နှပါတော့6ပါဒါအလုံးသိပါတနိုင်ငံလုံးသိအောင်ခွင့်ရဟောပါဒီတရားဒါ969တရား969ဘုရားဟောတယ်ဘာကြောင့်ဟောတာလဲအကြောက်ပြောက်ဖို့ဥပမာဥပမေယနဲ့ကိုတိတိကျကျဟောတယ်တစ္ဆက်ကပြိမ့်ပါလဲပါတယ်ပါသလားမပါဘူးလားပါပါတစ္ဆက်ကတုတ်တယ်အဲ့ဒါပဲအဲ့တော့နောစေဓမ္မနုတ္တရိယာဒအကရေသင်္ချေတယံခြေသားခြေသမီးတို့ကတရားတော်မြတ်ကိုအမှတ်မရနိုင်သေးဘူးဆိုရင်အထသံဃာနုတ္တရိယာဒသံဃာတော်အရှင်သူမြတ်တို့နှလုံးသွင်းလိုက်ပါသံဃာတော်အရှင်သူမြတ်တို့ရဲ့ဂုဏ်တော်တွေကိုနှလုံးသွင်းလိုက်ပါဆိုသံဃာတို့ရဲ့ဂုဏ်တော်ကိုဘယ်နှပါတတ်မှတ်ပြီးတော့သုတောပတိပ္ပန္နောဘယ်နှပါ5ပါဗျာကဲအဲ့ဂုံတော်5ပါတန်ခါဂုံတော်5ပါအဲ့တန်ခါဂုံတော်5ပါကိုသတိရလိုက်မယ်မင်းတို့အမှားရလိုက်မယ်ဆိုရင်ဘယံဝါသံမိတ္တတံဝါလောမဟံတံဝါကြောက်တာတွေထိတ်တာတွေလန့်တာတွေကိုကက်တရောဖြစ်တာတွေတိတ်ကြက်တိမွင့်ညင်ထားတာတွေအကုန်ပျောက်သွားပါလိမ့်မယ်တန်ကိစ္စရေလို့ဘာကြောင့်ပျောက်တယ်လို့ငါပြဟောရတာလဲဆိုလို့ရှိရင်ရင်ဖယားတရားတန်ဃာတွေဆိုတာကဝိတ္တရာဂရာဂကျင်းလို့ပြောပါတော့ဝိတ္တဒေါသဒေါသတွေကျင်းလို့ဝိတ္တမောဟမောဟတွေကျင်းလို့လောဘဒေါသမောဟတွေကျင်းလို့အကြောက်ကြောက်တာပါဆိုတိတိကျကျဟောသလားမဟောဘူးလားကဲအချိန်လည်းရှိပါပြီ5မိနစ်တောင်တာတာထူးထူးဟောပြီတာဘုံဘုံကတာတာထူးထူးဆိုတော့ဒကာဓမ္မတွေကလည်းတာတာထူးထူးလေးပေါ့ဗျာတာတာတာထူးထူးတမတ်ထားတဲ့စံချိန်တိုင်းမလားပူပူတာတာလေးလေးမရှိဘူးပေါ့ကမိုင်းတော်တော်သူတို့ဘက်ကထီတော်မယ်ဆိုရင်မသိခြင်းအောင်အခြင်းအောင်ယူခြင်းအောင်ဆောင်ကဲဒီမှာဖုံဖုံ2နာရီနဲ့5မိနစ်ရှိပြီနော်ကဲဖုံဖုံဟောတဲ့တရားပါတယ်ဟုတ်ကြပါဘူး
ကိုဆိုတာပါဖယားကောင်ပါဆောက်ဆိုတာပါဖယားကောင်ပါတတိယကူပါဖယားကောင်ပါဒါပေမဲ့ကို6ကူပါဖယားရှိကိုဟုတ်တယ်လားမဟုတ်ဘူးလားဟုတ်ပါဘူးဖယားဟုတ်တယ်လားမဟုတ်ဘူးလားဟုတ်ပါဘူးရွေးချက်ကဖယားရှင်တော်ရဲ့ရွေးချက်ကသိပြီလားသိပါဘူးဟာပြောက်ဖို့ကြောက်ပါဘူးဘုရားပါတယ်အကြောက်တွေဟုတ်တယ်လားမဟုတ်ဘူးလားအကုန်ကြောက်အကုန်ကြောက်ဘုံကြီးလဲပါဘယ်လိုပါ။သဘောကြောင့်အားလုံးအားလုံးနော်ကြောက်တာတွေထိတ်တာတွေဆိုတာဘဝတစ်ခုမှာဖြစ်ရပါပဲဟုတ်တယ်မို့လားအဲထိတ်လန်းတာကြောက်မဲ့ဖွယ်ရတွေတွေးကြုံနေဆိုရင်ဘာမှအမငယ်ပါနဲ့ဖခင်ကစင်ကြီးတွေပေးထားသလားမပေးထားဘူးလားပေးထားပါဗျာဒီကြောက်ရင်ရှစ်ခု6ခုတဲ့ပြောကြည့်လဲနော်ပြောကြောက်ရင်ရှစ်ခု6ခုဆိုတာသိပြီလားသိပါပြီအဲ့ဒီတော့ဖယားတော်တော်ဟူပါတရားတော်ဆက်ပါတန်ခါတော်တော်ဟူပါအဲ့တော့ဒီနေ့ဒီဆရာဆက်ပြီးတော့ကို6ကိုဖယားကုန်းတော်ကိုပါတရားကုန်းတော်6ပါတန်ခါကုန်းတော်ကိုပါကိုယဉ်တဲ့နှလုံးသားထဲမှာကိဝေအောင်နှလုံးသင်ဆင်ခြင်းဗုဒ္ဓနုဒ္ဓတိဓမ္မနုဒ္ဓတိတန်ခါနုဒ္ဓတိတွေပွားများပြီးတက္ကလမိမိတို့ရဲ့ဘဝအခက်အခဲတွေကိုနိမ့်မှလမ်းမှဖြစ်ဖြည့်ရှင်းလွန်မြောက်ကြပြီးတော့လောကီကောင်းကျိုးချမ်းသာလောကုတ္တရာကောင်းကျိုးချမ်းသာတွေအလီလီအလီလီရရှိပြီးတကားလာဦးချင်းနာချင်းတင်းချင်းတို့ဤစိတ်300ကင်းရာဖြစ်သည့်မဟာအသင်္ကတညိဒ္ဒနိဗ္ဗာန်ချမ်းသာတိုင်အောင်တက်လန်းနိုင်ကြသည့်အရိယာတော်ကောင်းကြီးများဖြစ်နိုင်ကြပါစေကုန်တည်း